ကျွန်တော်နာမည်ကတော့မောင်မင်းစိုးဖြစ်ပါတယ်။ရန်ကုန်တိုင်းဒဂုံမြို့သိမ်မြောက်ပိုင်းမှာနေထိုင်ပါတယ်။ကျွန်တော်ယခုအခါမှာတော့ဒီ ညာကြီးကောင်းမွန်လာမှာပဲသူတို့တွေမိသားစုတွေပျော်ရွှင်လာမှာပဲယနေ့ကျွန်တော်ရဲ့ကောင်းမွန်ခြင်းတရားနဲ့ပြင်ဆင်ခြင်းအားဖြင့်လည်းကျွန်တော်မိသားစုကယနေ့ဝမ်းမြောက်ခြင်းတွေခံစားနေရတယ်ကျွန်တော်နဲ့ပတ်ဝန်းကျင်နေရတယ်ဝမ်းမြောက်ခြင်းတွေခံစားရတယ်ကျွန်တော်တငယ်ချင်းအတိုင်းဝိုင်းနေရတယ်အကုန်လုံးကျွန်တော်ကိုပြန်လဲဆက်ဆံရေးကောင်းမွန်လာတယ်အရာခက်သိမ်းမှာကျွန်တော်အဖက်ဖက်ကနေပြီး
ဆိုရင်လည်းအကျဉ်းစာရိတ်တာအပြင်တော့တော့ဟိုလုံးဝပျက်စီးရွံ့နေတာရှိပါတယ်ရှိတော့မဟုတ်ပါဘူးတကယ်လည်းရှိခဲ့တယ်ရှိပြီးတော့ဒီရောက်တဲ့အခါမှာဆရာရုပ်ကလန်ကဆန်လောက်တယ်မထီမြတ်မြင်လောက်တယ်အပြင်ထွက်တွေ့တဲ့အခါမှာကျွန်တော်လိုက်ခေါ်ရတာရှိတယ်ဒါပေမဲ့ကျွန်တော်တို့ကြောင့်ဟာစီကံဥတီချက်မဟုတ်ပဲချက်ချင်းမြတ်တာဖြစ်တဲ့အတွက်၎င်းတို့ကိုကျွန်တော်လည်းအော်ကျွန်တော်ဒ
ရာနဲ့တပည့်ခွဲခြားခြင်းမရှိဘဲနဲ့ကျွန်တော်တို့ကတပြေးညီစားသုံးတာပဲဖြစ်ပါတယ်ကျွန်တော်တို့တရားမှာအစဉ်တန်းခွဲခြားခြင်းလည်းမရှိပါဘူးကျွန်တော်တို့တင်တန်းမှာတခုလို့ရှိရင်ကျွန်တော်ဤဒုက္ခခက်ခဲခံစားရတော့လေဒီလူငယ်တွေကမိမိအိမ်ကိုပြန်သွားတဲ့အခါမှာ၎င်းတို့ရဲ့ခြောက်လန်းတဲ့လမ်းတွေကောင်းမွန်ခြင်းသတင်းတွေကိုကြားတဲ့အခါမှာတော့ဤဝန်တာပီဒီကကျွန်တော်တို့ကခွန်အားကိုဖြစ်စေခဲ့တယ်ကျွန်တော်တို့ယနေ့ထိဆက်ကပ်ခြင်းခွန်အားတော့ဤခွန်အားပဲဖြစ်ပါတယ်တောင်ပေါင်းထဲမှာကြာဆင်းနေလူငယ်ပေါင်းပေါင်းများစွာကိုကျွန်တော်တို့ internet အားဖြင့်လောကကြီးမှာကျွန်တော်တို့ပြန်လည်ပြီးတော့မှကောင်းမွန်တဲ့လမ်းကိုပို့ဆောင်လိုက်မယ်ဆိုရင်ကျွန်တော်တို့နိုင်ငံအတွက်လည်းကျွန်တော်တို့လူစီရင်မှုပပျောက်သွားသလိုနိုင်ငံကလည်းပုံမျိုးတိုးတက်မှုဟာလျင်မြန်များဆန်လာမှာဖြစ်တယ်ဆိုတော့ကျွန်တော်ပြောကြားလိုပါတယ်ဤအတွက်လည်းအရောက်ချင်းစီတိုင်းကျွန်တော်တို့ဒီနန်းကျောင်းပေါ်မှာငွေကြေးအဖြစ်တော်၎င်းလူဝါအဖြစ်တော်၎င်းအကြံဉာဏ်အားဖြစ်တော်၎င်းပေါ့နော်ကျွန်တော်ဒီမျိုးစုံကနေအားလုံးလက်တွဲပူးပေါင်းဆောင်ရွက်ဖို့ရန်အနေငယ်တိုက်တွန်းလို့ဆိုပါတယ်အရောက်ချင်းစီတိုင်းအကောင်းကျေးဇူးတင်ပါခင်ဗျာ봐ကျွန်တော်နာမည်ကတော့ဆန်နီလေးလို့ခေါ်ပါတယ်အာကျွန်တော်မစ်ချင်နာနဲ့လာရောက်တက်ရောက်နေရဖြစ်ပါတယ်အာဒီတင်နာလေးကဆိုလို့ရှိရင်ကျွန်တော်တို့မေတ္တာနဲ့ဆွဲခေါ်ရတဲ့တင်နာလေးဖြစ်ပါတယ်အာကျေးဇူးတင်ပါတယ် Hi ကျွန်တော်နာမည်ကတော့ချက်ဖြစ်ပါတယ်ကျွန်တော်လာတာရန်ကုန်စမ်းချောင်းအန္တရာဖြစ်ပါတယ်ကျွန်တော်ဒီနောက်ကိုတိုက်ခွင့်ရတဲ့တွဲဖျားတခင်နဲ့ပုံပုံနီကစွာနေတိုက်ခွင့်ရခဲ့ပါတယ် Hello မင်္ဂလာပါ Hello မင်္ဂလာပါကျွန်တော်နာမည်နော်ချေလို့ခေါ်ပါတယ်ကျွန်တော်နာမည်ကလခေလို့ခေါ်ပါတယ်နမကာလာတယ်ဖြစ်ပါတယ်ဒီဒီကဒီဒီကအဖြစ်ကျွန်တော်ဘဝကိုတကယ်ပဲကျွန်တော်ခွာရခဲ့ပါတယ်ကျွန်တော်ဘဝကိုတကယ်ပဲမောင်ဘဝနဲ့ဒီတန်းပြခဲ့တဲ့ဒီဒီကကြောင့်ကျွန်တော်တကယ်ပဲကိုယူခဲ့ပါတယ်တကယ်ပဲအားလုံးကိုဒီတော့ကျေးဇူးတင်ပါတယ်ကျွန်တော်ကဒီဟာဘကြောင့်ကကျွန်တော်တက်တာမှာကျွန်တော်တက်တာမကောင်းတဲ့နေရာကပြင်စီနဲ့မူတင်နိုင်ရတဲ့ကြောင့်ဖျက်ခင်ချင်ပါကျေးဇူးပါတယ်ကျောဒီမှာဟာဘကြောင်းမှာလာတဲ့ဒီကိုယ်လေးရောက်စတဲ့တွေ့တဲ့တာမှာတွေ့တဲ့တာကိုပြင်ဆင်နိုင်ပြင်ဆင်နိုင်ယူတဲ့ကြောင့်ဖျက်ခင်ဆောင်ကျေးဇူးတင်ပါဖျက်ခင်ရဲ့ဘုန်းတော်အမြဲတမ်းထူရှောက်ပါမယ်เนาะအလုပ်မျိုးတော့ပါမင်္ဂလာပါကျွန်တော်နာမည်ရာဆောင်လို့ခေါ်ပါတယ်ကျွန်တော်မစ်ချင်လာရောက်လာပါတယ်ကျွန်တော်ဒီဒီသားတက်ချင်အားဖြင့်ကျွန်တော်ဒီကစားအများကြီးယူမိပါတယ်ကျွန်တော်ဒီအများကြီးယူမိရတဲ့ကျွန်တော်တစ်ခုပြောရအောင်ခုပြောပြရစေအဲဘာဒီကျောင်းရဲ့အချိန်ချင်းကဘာထုတ်ထားလဲဆိုရင်အဲကျွန်တော်တို့အစားတခုကိုကျွန်တော်ကော်ဖီတောက်ချင်ဆိုရင်ကျွန်တော်ကျောင်းသားတွေအချိန်ခံဆရာတွေဆရာကြီးတွေအားလုံးကျွန်တော်ညအောင်ကျွန်တော်ဝေပေးရမှာဖြစ်ပါတယ်ဒါကျွန်တော်အတွက်ကျွန်အများအတွက်ကျွန်တော်အသက်ရှင်ဖို့ဒီကဒီကတော့တခုဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆွေမေတော်လေးတကယ်တော့လေးငါဖြစ်ဖြစ်တော့တော့ခံနိုင်ပြီစိတ်ကြရအမှုတော့ထမ်းရွယ်ကုန်လို့ဒီမင်္ဂလာပါကျွန်တော်ကမချလာပါကျွန်တော်လည်းဘရောင်လို့ခေါ်ပါတယ်
ကျွန်တော်နာမည်ကတော့မောင်စောင်းတော်လို့ခေါ်ပါတယ်ကျွန်တော်နာမည်ကတော့မောင်လက်မြင့်တန်ဖြစ်ပါတယ်ချင်းပြည်နယ်တမူးကစားပါကျွန်တော်နာမည်ကသီလဖြစ်ပါတယ်ကျွန်တော်တို့အရင်တိုင်းပြည်သူရနေလာပါကျွန်တော်နာမည်ကမူးယူကျော်ပါကင်းပြည်နယ်ကလာပါကျွန်တော်တို့ဒီတင်သားကိုတက်ရတဲ့ကျိုးကျေးဇူးပေါ့နော်တင်သားကိုတက်ရခြင်းနဲ့ဒီလောကနေမှာကိုအတားနဲ့ကိုအသက်ရှင်တာဖြစ်ဖျားနဲ့သူတက်ရှင်နေဦးမကျ
မင်္ဂလာပါကျွန်တော်နာမည်ကလာကြလို့ခေါ်ပါတယ်မပေါင်းနဲ့လာတာဖြစ်ပါတယ်ဒီတန်တန်ကျောင်းဟာကျွန်တော်အတွက်ဝါဆပ်ပြုတဲ့တန်တန်ကျောင်းဖြစ်ပါတယ်စေစုများတင်ပါတယ်မင်္ဂလာပါကျွန်တော်နာမည်ဆိုင်လောင်ဖြစ်ပါတယ်ကျွန်တော်ကချင်းပြည်နယ်ဟူပေမြို့ကလာဖြစ်ပါတယ်ကျွန်တော်ဒီတန်တန်ကျောင်းဟာကျွန်တော်ဘဝအတ္တတာတကယ်ပြောင်းလဲစေရဖြစ်ပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်တော်နာမည်ကတော့လဖိုင်ဖနှောင်းလို့ခေါ်ပါတယ်ကျွန်တော်လာတာကတော့ကချင်ပြည်နယ်မြင်ပါပါလားဖြစ်ပါတယ်ကျွန်တော်နာမည်ကလဖိုင်စော်ပေါ်မီလို့ခေါ်ပါတယ်ကချင်ပြည်နယ်မြင်နာလာဖြစ်ပါတယ်ကျွန်တော်နာမည်ကတော့ဘူဂျေဘူဖြစ်ပါတယ်ကချင်ပြည်နယ်မြင်နာရပွဲရပွဲလာခဲ့ဖြစ်ပါတယ်ကျွန်တော်နာမည်ကတော့ဒီတင်တန်းကျောင်းမှာကျွန်တော်အတက်တာပြည့်ပြင်တဲ့အခါမှာကောင်းပါတယ
ကျွန်တော်မီတော့ဒီဒီဇိုင်းအခုဆက်ပါပဲကောင်းပါလေကျေးဇူးတင်ပါတယ်ဟာမင်္ဂလာပါကျွန်တော်နာမည်ကတော့ကောင်းနေဆန်ဖြစ်ပါတယ်ဒီတင်နန်းမှာနှုတ်ကပတ်တော်ကိုတခြားဘေဘုဒ္ဓတာတွေရောတခြားလုံးဆက်ရှိတာတွေရောအဲကျွန်မရင်းနဲ့ဆိုင်တဲ့ဟာတွေရောသင်ကြားရတဲ့ကြောင့်အရင်ကောင်းပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်တော်နာမည်ရဇိုဒွေးလို့ခေါ်ပါတယ်ကျွန်တော်တို့ကချင်ပြည်နယ်ဖက်ကလာလာဖြစ်တယ်ဒီနေရာလေးကတော့ကျွန်တော်ညတိုင်းချင်းခတ်နေတဲ့နေရာလေးဖြစ်တယ်ကျွန်တော်ဒီတန်းချောင်းကိုမြောက်ခင်မှာကျွန်တော်ဖြစ်ခဲ့တဲ့အရာလေးကိုကျွန်တော်ပြပြချင်တယ်ကျွန်တော်ကတော့မူဆွာတမတယောက်ဖြစ်တယ်မူဆွာထင်းအောင်မှာကျွန်တော်နံပါတ်4ဟိုမှာနံပါတ်4အလွန်ကျွန်းသုံးနေသူတယောက်ဖြစ်တယ်ကျွန်တော်နံပါတ်4တမဖြစ်တယ်နံပါတ်4ဘင်းဖြူ3ဆွေးရင်းနဲ့ကျွန်တော်လမ်းပင်းနားမှာအိတ်ခဲအဲညတွေလည်းရှိပါတယ်အဲကျွန်တော်မထင်မှတ်ပဲတကယ်ပဲမူဆွာထဲကနေကျွန်တော်မြုံထွက်နိုင်ဘူးလို့ကျွန်တော်စိတ်ထဲမှာထင်ခဲ့တယ်မထင်မှတ်ပဲကျွန်တော်ဒီ harvest နန်းချောင်းရောက်ရှိခဲ့တယ်ဒီ harvest နန်းချောင်းရောက်ရှိခြင်းအဖြစ်ကျွန်တော်ဘဝမှာတော်တော်လေးပြုပင်ခဲ့ရတယ်ကျွန်တော်မထင်မှတ်တဲ့အရာလေးတွေလည်းတော်တော်လေးပြုပင်ခဲ့မိပါတယ်အဲ့ဒီကနေကျွန်တော်တခုတော့ပြောပြချင်တယ်ကျွန်တော်ဒီမှာကျွန်တော်တကယ်ပဲကျွန်တော်ကနည်းနည်းလေးပြောလို့မရအောင်နည်းနည်းလေးဆိုရင်ကျွန်တော်ကစိတ်တူတက်တဲ့လူတယောက်ဖြစ်တယ်ဒါကြောင့်ကျွန်တော်ကဒီတန်းချောင်းရောက်ရှိခြင်းအဖြစ်ကျွန်တော်စိတ်ရှည်ခြင်းကိုတော်တော်လေးတင်ယူခဲ့မိပါတယ်စိတ်ရှည်ခြင်းအဖြစ်အဲကျွန်တော်ဘဝကိုတော်တော်လေးတိုးတက်စေခဲ့တယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်သိရတယ်ဒါကြောင့်ကျွန်တော်ဒီတန်းချောင်းကနေပြန်သွားတဲ့ခါမှာလည်းကျွန်တော် music ချောင်း
တဲ့ဘူယူပေါင်းထားပြတယ်မြူးစကြောင်းတက်ချင်းအပြစ်ကျွန်တော်မြူးစရှင်တယောက်ဖြစ်အောင်လဲကျွန်တော်ကြိုးစားမှာဖြစ်တယ်ဒါကြောင့်ကျွန်တော်မွေးဆွားဒီမှာနိမြုပ်နေတဲ့နိမွန်းနေတဲ့ကျွန်တော်တငယ်ချင်းတွေကိုကျွန်တော်ခွန်အားပေးခြင်းနဲ့တကယ်ပဲတချင်းတစ်ခါလုံးကလည်းတချင်းတစ်ခါလုံးကကျွန်တော်ကတကယ်ပဲကို့အားနဲ့ကို့ခွန်အားနဲ့မွေးဆွားဖို့ကျွန်တော်ဖြစ်နိုင်မလို့ကို့ကိုယုံကြည်ကို့
Tamu harvest nanjau ni mian sih barai. Tamu ni ada apa? Tercium api tiang di muswa cuma yungtan ni ya tiang ni pelakin dia. Yungtan orang jual bi balik mesu jangan cuci no. Kau api ini ni kunci barai jis itu mana? Minggu apa? Jono nama ada Yosu sih barai. Jono ada. Nongke ni cina ni mah. Mui sewa ni cina mui mah jono. Ni mungke lah pelak. Mui sewa orang jono. Tungsui de. จะจริงๆอะไรต่อเลยได้กลุ่มเจ็บยาเข้ามาเลยแต่ก็เป็นมีบารีเอ้สมบูรณ์มุอปองดินเนี่ยช่องเป็นมุเลยจนเราขังเกล้าพี่เลยแต่ก็เป็นเทมเป็นเนี่ยจนเราดีฮาวะจองยาเข้าเลยเข้ามาจนเราพยองเลยสิเลยยาจนเราบ้ามันไม่ชิดเอาเชิงเกล้าได้แต่ก็เป็นจนเราเมียเรื่องชิ้นนี้เลยยิ่งช่วยไม่ได้จนเราตายไปขังใจเลยเข้ามาดีมุเอสีว่าเนี่ยชิ้นเราไม่ได้จนเราลืมยาเข้าเลยพี่เลยแต่จากมุจนเราพยองชนะก็มุเอสีว่าเรื่องมาชิ้นลืมนิมมุนี่เลย
ကျွန်တော်တို့ဆိုတာကျွန်တော်ဘယ်တော့မှမတတ်နိုင်ဘူးဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့မတတ်နိုင်တဲ့အခါမှာဘုရားကိုပုံဝါဖို့ဖြစ်တယ်ကျွန်တော်တို့အမြဲတမ်းချစ်နေတဲ့ယေရှုရှိတယ်ဆိုတော့ကျွန်တော်ပြောပြခြင်းတယ်ဒါကြောင့်မို့ကျွန်တော်ပြောပြခြင်းတာကဒီသမုတ်တင်တန်းနေအမြဲရှိတဲ့အထဲမှာကျွန်တော်တို့တွားရောက်ခံယူတင်တယ်တကယ်ပဲကိုယ်ဆွမ်းစားနေပေးရမှာမတတ်နိုင်ဘူးဆိုတာပြော
ဒီနေ့တိုင်းကျွန်တော်ဒီနေ့မှာဒီကီးဘုတ်နဲ့ဒီဂီတာလေးရဲ့တော့ဖြစ်ဆောင်မှုရှိဆိုကြပါတယ်ကျွန်တော်နာမည်ကတော့နော်နာအောင်ဖြစ်ပါတယ်ကျွန်တော်အသက် 24 ပေးမဲ့စားနေတော့မှာဆိုရင်မှပြောခဲ့တယ်ဒါမဲ့ကျွန်တော်အခုပြန်စဉ်းစားမိတာအဲ့တုန်းကအဲ့အပြောဟုတ်တယ်ကျွန်တော်တို့အားဖြင့်ဆိုရင်တော့ကျွန်တော်ဒီမွေးစီဝါဘဝနေဘယ်လိုမှမလွတ်မြောက်နိုင်တော့ဘူးဒါမဲ့ခတ်သိန်းတော့အရာတက်နိုင်တဲ့ဘုရားရှင်ကျွန်တော်ရရှိပြီးတဲ့နောက်ပိုင်းမှာဒီမွေးစီဝါမတက်နိုင်ဘူးဆိုတဲ့အရာမဖြစ်နိုင်တော့ဘူးဆိုတဲ့အရာမရှိတော့ကျွန်တော်အခုလည်းမွေးစီ
ဒီနေ့ကျွန်တော်တို့ကဒီဟာဘာကျောင်းကကျွန်တော်ဒီတင်နှံမှာရောက်သွင်းကျွန်တော်ခန်းစားရတာရတဲ့အရာတန်ဖိုးဖြတ်လို့မရတဲ့အရာလောကမှာတန်ဖိုးအရှိဆုံးအရာတစ်ခုကျွန်တော်ရရှိတဲ့အကြောင်းကိုဒီကဒီဗီဒီယိုကြည့်နေတဲ့လူတွေကိုအားနည်းငယ်ပေးလို့ပါတယ်ကျေးဇူးများရှင်ပါတယ်လို့ အမင်္ဂလာပါ ဒီနေ့ကတော့ကျွန်တော်ဟာပဲအဗန်ဂျလစ်ကမင်းရှူရဲ့လိုက်ပြီးစာကြည့်ခန်းလေးဖြစ်ပါတယ်ကျွန်တော်ကတော့ကချင်လူမျိုးပါကျွန်တော်နာမည်ဖိုင်ဆော်ဆန်းကျွန်တော်ခေါ်ပါတယ်ကျွန်တော်အညီကို၃ရောက်ရှိပါတယ်ကချင်ကျွန်တော်ချင်းပြည်နယ်ချင်းနာမျိုးအောင်နိုင်ရောက်ကမန္တလေးထံကဖြစ်တယ်ကျွန်တော်မွေးစီဝါ၃ဆွဲတဲ့လူငယ်တစ်ယောက်ဖြစ်တဲ့အရင်ချိန်မှာမွေးစီဝါနှစ်ထင်းမှာပဲနေမျိုးခ
Kotore, Yama, Shure, D. Makone, Ya, Alamutno, don't say we don't want the name of a name you need to jump it there. Jono Belosa, we don't say that other less, you know, Sera, Aum B, those no take those that they come away, you know, the Missiva Osabi, I don't say that are up there. But tomorrow, the Missiva Sa don't say that they are named, you know, Tinsari, Taga Sabi, Tessila Vare, Missi. Ema, Nilan Jong Lobos will be Mopo be there, Abasania, Malado, Jamujra, Indian, Amunu Lane, Jama Watia, Media, Tia, Mesuvijua, Bambia, Lane B, the 15 inch or 10 are it, I know, Piapiala,
Anak lo belau tipi terlepas, jono jemu ini siwa jamu be, ini masih dia sangkai ini se. Apa yang mereka sangat tahu mewah se jono, atau yang ni atau bang ni, atau tis, atau senti, yang ke deh. Anak so senti belau ini se jono jemu ini siwa jamu be, jono ini se mah, jono tak aci ke deh, jono tak aci deh, jono ni mah le, jono ini mui siwa mendoong se tak ke, mah jono tak aci deh, jono ni mah le. Oh, jono di mui siwa, tuh saya bina apa yang macam jono di jamah jauh nu jono leka, lebih ni de senang macam jono yau de sen, adi senang macam jono yau kebal eh di mui siwa, ah jauh macam jono longa o, ah lusi maybe trik sendakang lupa, tapi sen kere cini kan ni jono di, habis benci ni kan ministry jauh doji o yau sih ke cini de, jono di jauh doji mah yau sih de kama de, ni lain jono, ah nombor dua kan yau kama, ah jono. Asalnya jono pelakon susu tahun ni pelakon jono pelanai cina sura jono pertama mula tahun ni pertama lalu jono pelakon jono sekarang beli baru jono susu tahun ni kama pelakon ada yang jauh jono jono ati sekian mah jono dalam nak mah ati sekian lah tu ku apa le sen jono pelanai mah pih mah jono mah pelanai yang mah pih dah buat sura ati sekian jono dalam nak mah buat lah le ayah ayah cina zabi jono ayah cina ngah simbian bibi nak pih dah nak pih dah betul nak mah simbian di tengah dah tu jual dek tu tu lah ya boleh itu ah bahamso logi dek seingat ni jono kuah jono aminga jono syeda dah le ini cuma logi ya lo syeda dah le jauh dah le biasan jono amin ni lama biang le lalu jono di tami dah le biasan jono aku cinti le jono pihak suka le mah pihak yang jitu di nak balik sini pihak yang jono ini cuma lu tu lama tu sendak kau lu ada sini dek cinti kan ni jono ya pihak mau biang bi Tadi ya sih deh, pelakon jitu di ne semua jono ni ne sudah ne kama, ayo jono jitu di ne, ayo jono ah teta jono pichin gua dia lah le, cepat no jono di ah jamu yau si lah cepat pih, ah jono kayu ni ya, jono siayi ah siayi gua sudah jono ni nampi oleh balu balu lo asal le, so lo ya me sura cepat dia jono bawa deh im dama ah tung ah pih si ke cepat cepat pih deh, di masa ini jono ah ni ni dah tinggal sah pih lo tung naik kiri naik cincin jono Alu lu ya le, khasin jono dekelu, ni bau sungsin lu lu mesin le, dekelu bau piang ale, tang ale, UK le, sini jono alu lu biar kamera le, awam mungkin sih ma, ayi ni ama piang tua, ayi lu kono, asa alu tu kulu mesin le, asa ale so, tapi sih le lah, tapi asa ale so, ayi ni lom dah, oh jono tebi le, ayi cekar jono, entah ma, jono buat tu tu apa sih he, cek cek dia, nanti cekar lo, ayi ni cima jono mui sewa tu je ni cima, kau sibin bivi sura. Jono nolong dah jono dua tahun ya di yau dek kemas saya sekarang ni amianya tua dah aw apa esinya tua dah aw timbir le air cec tu dia cec puna jono di jauh yau cec habis jono kayu mili cec di pipa le, anak biro jono biasa di habis ni lekam ni suci di jauh yau cec habis jono buah ye tengbe jono buah ye yue cec, pihakin jono bawa thale jansi go jono bawa mah di sila le. Adi jangan lagi ya, jono dia ada tabain saya, kanda bain saya, damga aku, di sekbain saya, jono mui siwa demari sini, di adika abin jono dia jenazah itu lama, ya piaga ya lupa pide, di sekbain saya yo, wuni bain saya yo, kanda sek wuni domain semua, abin bin tinjang pide, lama semacam ada, Yesus setari aku, mui tu pide, maha, teka dem dema teka tu pide, sebab aku jono, piaga piaga, cuma le, piaga kan belau kau ni dale, piaga kan. Tergantung ni sura, di sini jono habis evangelical ministry itu, laci ba, labi le laba lo jono, pujai jono ni kongcuk ba le. God is good all the time God is good. Kita tinggal dulu cium ya, sah, no? Okay, betul payah le, betul payah le, betul payah.